ပြောင်းမျိုးဆက်တစ်ခုလာတော့မှဒီပေါ်နဲ့တူပြောင်းလဲလိုက်ပါဒီပေါ်နေပြီကြောက်လို့ရပြီ။အမေတို့မှာကျမချမ်းသာကြပါစေ။အရင်နှစ်တွေထက်ပိုပြီးတော့စိတ်ချမ်းသာခြင်းကိုရှင်ပြင်းနေနဲ့ပြည့်စုံကြပါစေလို့ဆုတောင်းပါမယ်။ဆက်ကြည့်ပါဦး။ဟုတ်ပါပါ။အားပေးတဲ့အားလုံးနဲ့ပြည့်စုံကြပါစေ။ဒီမှာဟုတ်ကဲ့နှစ်တင်မှာအားလုံးပေါ့နော်။အာမိဘပြည်သူတွေအားလုံးစိတ်ချမ်းသာပါစေ၊ကိုရှင်ရပါစေလို့ကံကောင်းခြင်းနဲ့ကျေးဇူးရပါတယ်။2018ခုနှစ်ကိုလည်းတကယ်ကိုညံ့နေမရှိပဲနဲ့အားလုံးပေါ့နော်။ကျန်တာပြပြည့်ရှင်မှုတွေကံကောင်းနေနေနဲ့ပဲဖြတ်သန်းနိုင်ပါဘူး။ဒီရနေ့ရောက်တဲ့ခါကျရင်ကျွန်တော်ပြောသလိုအလုံးပြောင်းနိုင်လို့ဆုတောင်းထားလိုက်ပါ။အခုဆိုတော့အကောင်းဆိုးတွန်တွဲနေတယ်။အဲ့ဒီတော့ကြောင့်ကောင်းတာကိုပဲကိုယူမယ်။အဆိုးတွေအမားတွေတင်ကန်းစာနေအောင်ကိုလုံးမယ်ပေါ့နော်။ဒီလောက်ပါပဲဟုတ်။ဒီတော့ပြိတ္တတဆုတောင်းဆိုတော့ပြိတ္တတွေအလုံးအခက်ခဲတွေမှတ်သမျှကြော်လာနိုင်ပါစေ။အငြင်းကင်းသိရှိကြပါစေ။အဓိကစီးပွားရေးပေါ့နော်။စီးပွားရေးလည်းကောင်းကြပါစေလို့ဆုတောင်းပေးပါရစေ။